ခင်ဖုံးတက်ဝေနှင့်လွမ်းစရာရှိလို့ကျွန်တော်မအားသေးကြောင်းပြောလိုက်မိပါတယ်ခင်ဖုံးတက်ဝေမေနဲ့ဩဂတ်စ်မှာအရင်လေတွေတိုက်ရင်အရင်ပန်းတွေပဲပွင့်ကြအောင်မှာပါလိုအပ်ရင်ပန်းအစ်တွေလဲပေးဖို့ဘယ်ပင်ကိုမှကျွန်တော်မတောင်းဆိုချင်ပါဘူးအပြေအဝလွမ်းခွင့်ရတာဟာလေလူဖြစ်ကြိုးနှက်မှုအခက်အခဲတစ်ခုပါကွယ်ခင်ဖုံးတက်ဝေကြားလိုက်လာတော့မသိဘူးတချို့ဆိုဒိုးရိုပေါက်ကြီးလိုပုံညက်ပန်းလေးဖြစ်သွားကြတာလေလမ်းဘေးကအချိုရီဘူးကုန်လေးကိုပိတ်ကံပစ်လိုက်မယ်လမ်းလျှောက်ရင်းကြော်ညာဆိုင်ပုတ်တွေဖတ်မယ်တတိရှိချင်အောင်ဆောင်းပြီးစပယ်ယာကိုဘူးကြည့်ကြည့်မယ်အားလုံးလွယ်လွယ်လေးပါဖက်ဒရယ်ပြည်ထောင်စုကြီးတိဆောက်တာကအစရှန်ကူမီဝိုင်းကကျင့်ဝတ်ဆိုင်ရာပြဿနာတွေအထိလွယ်တတ်ပါတယ်ဒေါသရောအတ္တရောကြီးတဲ့ကောင်တွေမျိုးတုံးသွားဖို့အရေးထိလွယ်ကောင်းလွယ်နေနိုင်ပါတယ်စိုးရင်ထိတ်လန့်နေတဲ့အစွမ်းအစအမျိုးမျိုးကိုပိုင်ဆိုင်ဖို့လွယ်ပါလိမ့်မယ်စင်ကျင်တုံတရားကိုချရေးဖို့ပို့စကက်လေးတစ်ခုရှာရတာလွယ်ပါလိမ့်မယ်โอ้อาลองลွယ်กองลွယ်နေကြပါလိမ့်မယ်စပယ်ဖြူတုံးကမှာခင်ဖုံးတက်ဝေရဲ့ဘယ်စိတ်လဲလို့ပေါ်လာပြန်နေခက်တယ်ခင်ဖုံးတက်ဝေရဲ့တိတ်ခက်တယ်နေထွက်ဆာမှာတွန်းနေတဲ့ငှက်နှုတ်သီးရဲ့အရေးလေးနေလေခင်တိုးတိုးဝင်သွားသလိုပါပဲဗုဒ္ဓဟူးညဆိုအိမ်မက်တွေမကောင်းဘူးတိတ်ခက်တယ်လမ်းကြုံရင်ကိုယ်တဘောနဲ့ကိုအရှုံးပေးလိုက်ခြင်းနဲ့တောင်ကုန်းလေးတောင်မှမြက်တွေစိမ့်မှုစောင့်ရသေးတာပဲလေရေကန်မှာရေမရှိတော့တဲ့ဆုံးရှုံးမှုမျိုးဆိုတာကရောကျွန်တော်ထိုက်ထိုက်တန်တန်နားလဲပါတယ်ခင်ဖုံးတက်ဝေးတရင်ကဆင်းသက်လာတဲ့နေမင်းရောင်ကြီးစီတရွေ့ရွေ့ကြောက်တုံးတွေရဲ့အကူယုံကြည်မှုမျိုးနဲ့ရှေ့တိုးလာခဲ့ရပါတယ်မိုးမေွာတဲ့ဝါဆိုကိုဘလိုအမည်မျိုးပြောင်းလဲမှဲ့ခေါ်ချင်ပါသလဲခင်ဖုံးတက်ဝေဆန္ဒရှိတဲ့အတိုင်းတခြားသူတွေပါခေါ်နိုင်အောင်ကျွန်တော်မျှဝေလိုက်ပါမယ်အစီအစဉ်တကြမရှိတဲ့ရေမျောအိမ်လေးတွေတိဘက်တောင်နိုင်ငံကနန်းတော်ဟောင်းတွေစသဖြင့်ကျုံတွေဥယျာဉ်မြေနုကျွန်းနဲ့ကန်နီကန်ဝေတနယ်တကြီးမှလေပြေလေညင်းတွေဂုံတရေရှိအလံကန်တက်ဦးနဲ့တီးမှုတ်ချီတက်လာသူတွေအားလုံးကိုမျှဝေလိုက်ပါမယ်ဖြေစရာရှိတာသာခင်ဖုံးတက်ဝေဖြေပါပုံမြင်မဆခင်ပုံမြင်လေးထဲမှာကောင်းခင်ဘာရောင်လဲဆိုတာမှတ်မိနေသေးရင်ကျွန်တော်မမေ့သေးဘူးဆိုတာကို့ပါသာယုံကြည်လိုက်ပါမယ်ဒီနေရာကစွန့်စားကန်းတွေအဆုံးတက်ရမယ်နေရာမဟုတ်ပါဘူးစိုးကောင်းယုံတချင်းတပုတ်ရဲ့ချိုးပိုက်နေရာကိုကက်ကက်လာနေုံမျှပါပဲစွန်နီနီလေးတက်သွားတဲ့နောက်ကျိုးဖြူဖြူလေးထက်ချက်မကွာချီလျက်နောင်လျက်ပါသွားတာပါပဲတန်ရောစင်ရဲ့တိကျလက္ခဏာရဲ့တစ်ခုပါခင်ဖုံးတက်ဝေရေခွင့်လွှတ်နိုင်ရင်ကြည်ရေးစေခြင်း ਨੇ ပညာရှိတွေရဲ့နိုင်ငံတော်ဦးအတွေ့အကြုံနဲ့ကံတရားကိုပဲအာကိုအဖော်ပြုနေရတဲ့သူစင်ရဲတို့ရဲ့တက်ကွင်းခင်ညက်300ဒီကျွန်တော်အလုပ်စီးရင်မှာတော့နှုတ်မရပယ်မရအစာထိုးမရခင်ဖုံးတက်ဝေစိတ်တစားတချို့ဒီလေးလိုပန်းချိုပွင့်လေးလိုအလိုမကျတာတောင်ပြန်မပြင်ရဖို့ကဲကြည်စမ်း